ခုနကတော့ပြောခဲ့တဲ့ဝိညာဉ်နဲ့ဆိုင်နဲ့သမိုင်းကြောင့်ဖြည့်ဆက်ကြရအောင်မြတ်စွာဘုရားကသူ့သာသနာတော်မှာဝိညာဉ်လက်ခါပုတ်ပြည့်ညတ်တဲ့အခါအယံကံရောသူ့စိတ်ထဲရှိတဲ့အတိုင်းပြည့်ညတ်တာမဟုတ်ပါဘူးဒီဝိညာဉ်စည်းကမ်းတွေဘယ်ဟာဖြစ်လာလဲဆိုတော့အရှင်သာရိပုတ္တရာတနေ့တော်အခါမှာပေါ့နေတန်းရှင်တယ်လို့ပြောရအောင်နေတန်းရှင်တယ်ဆိုတာတမပတ်တွေဘာတွေဝင်စားအေးအေးချမ်းချမ်းနေတာဆုံးနေဘာတွေဖုံးပြီးဆုံးဖုံးပေးပြီးတဲ့အခါအေးချမ်းချမ်းသူတို့ဘာလုံးမှမလုပ်တော့ပဲနိဗ္ဗာန်အာရုံပြုခြင်းတမပတ်ဝင်စားတယ်ပြောမှာပေါ့အဲ့ဒါလို့နေရာနေပြီးတော့တမပတ်ကထတဲ့အချိန်အတွေ့တစ်ခုပေါ်လာဘုရားသာသနာတော်တွေမှာတချို့ဘုရားသာသနာတွေဟာတည်တဲ့အမိတချို့ဘုရားသာသနာအဲ့ဒီဘုရားပြိဋ္ဌိဗံစံပြီးပြီးနောက်ဘာမှမရှိတော့ဘာကြောင့်များဒီလိုဖြစ်ပါလဲယင်ဆိုပြီးတော့အဲ့ဒါလေးသွားစဉ်းစားမိတော့မြတ်စွာဘုရားကြံသွားပြီးလျှောက်မြတ်စွာဘုရားတော့ဒီနေရာမှာဘုသူတ္တပြည့်ပြောယဟန်တန်ဃာတွေပြုလုပ်နေတယ်ပြုလုပ်ချက်နဲ့ပတ်သက်ပြီးယဟန်တန်ဃာတွေမှာအခုဂိုင်းနေနဲ့ကြည့်ရင်ဖြူကျင်ဂိုင်းဆိုတဲ့အခါဖြူကျင်ဂိုင်းဟာဘုံကြီးဖြစ်ကိုရင်လက်တစ်ဖက်ကိုသူကသင်္ကန်းနဲ့လိတ်လိုက်လက်ကတော့ထိုးတယ်ခေါ်တာပေါ့အဲ့ဒါလို့လိတ်ပြီးတော့ဖြစ်ကိုကြဖြစ်ကိုကြပါဠိလိုဧကန္တဥဒ္ဒရာသင်္ကန်းဂရိတဝါဆိုတဲ့ပါဠိလေးယူပြီးတော့ပြုလုပ်ကြပြီးကြအစင်လာပေါ့ဂိုင်းမှာထွင်လိုက်တယ်သူကအဲ့ဒါလေအဲ့ဒီပါဠိလေးကိုသူကထောက်ပြထောက်ပြတော့အဲ့ဒီပါဠိဟာခုနပြောတဲ့အရှင်သာရိပုတ္တရာမြတ်စွာဘုရားထံကိုသွားတဲ့အခါမှာပါတယ်။ရှင်သာရိပုတ္တရာမြတ်စွာဘုရားထံသွားပြီးတော့သံဃာသမီးပြောတယ်ပဲပြောမှာပေါ့မိကုံမေးတယ်ပဲပြောရမှာပေါ့။မြတ်စွာဘုရားရှေ့ဘုရားသာသနာတော်တွေမှာတချို့ချို့ဘုရားတွေဟာသူတို့သာသနာဟာသူတို့ပြိဋိဘံစံနာနဲ့ပျောက်သွားတယ်။တချို့ဘုရားတွေကြတော့သာသနာတော်ဟာနေထောင်တောင်းရှိပြီးတည်တယ်ဘာဖြစ်လို့လဲ။အဲ့လိုမေးတော့ဘုရားကဝိညာဉ်ပြည့်ညတ်ထားတဲ့သာသနာတော်မှာဆိုရင်စီကံချထားတဲ့သာသနာတော်မှာဆိုရင်အဲ့ဒီသာသနာဟာအတွန်းရှည်တည်တတ်တယ်ဝိညာဉ်စီကံမထားဘဲနဲ့ဩဝါဒပါတိမောက်ခေါ်တဲ့အဆုံးအမလောက်သာထားခဲ့တဲ့သာသနာတော်မှာဆိုရင်အဲ့ဒီဘုရားသာသနာဟာမကြဘူးဘုရားမရှိတာနဲ့အကုန်လုံးသာသနာလည်းပျောက်သွားတယ်ဒါကြောင့်ဒီမှာဩဝါဒပါတိမောက်ကြောက်စာဆိုပြီးထိုးတာတွေ့ပါလိမ့်မယ်တချို့ဘုရားတွေကအဲ့ဒီသုံးပုတ်ပဲရှိတယ်သဗ္ဗဘာပဒအာကရဏံကုသလတဥပဒံပရာသစိတ်တပရိယောတပဏံဣတံဘုဒ္ဓနာသာသနံဆိုတာအနုဘဝါရောအနုဘကတော်ပါတိမောက်ကေသတံဝရောအစရှိသည်ဖြစ်မော်လေအဲ့ဒီအဆုံးမလောက်တာထားခဲ့တဲ့သာသနာတော်ဟာမတည်ဘူးတဲ့သာသနာတက်တန်တူတယ်ဘုရားပြိဋိဘံဆံရင်ပျောက်ဝိနည်းထားတဲ့သာသနာတော်ကြတော့သက်တမ်းရှိတယ်နောင်လာနောက်သားတရားတော်မှတွေအများကြီးမိခိုးနိုင်တယ်အဲ့ဒါလို့လဲဘုရားကပြောလဲပြောရှင်သာရိပုတ္တရာအဲ့ဒီတော့ထပြီးသူ့သင်္ကန်းကိုကြကြနာနာပြင်ဝတ်ခုနပြောတဲ့ပါဠိလေးပေါ့ဧကန္တဥဒ္ဒရာသင်္ကန်းပြိဋ္ဌဝါဆိုပြီးသင်္ကန်းကိုကြကြနာနာပြင်ပြီးတော့ဘုရားကိုလက်အုပ်ချီပြီးလျှောက်ရသော်ဘုရားဝိညာဉ်ပညာတော်မူပါသာသနာတော်ဒွန်းရှိတည်တန်းအောင်ဝိညာဉ်ပညာတော်မူပါသုံးချိန်တိုင်းတိုင်းလျှောက်ဘုရားကအချိန်မတန်သေးဘူးတဲ့အဲ့ဒါလို့ねတားမြစ်သင်္သာရိဟောသာရိပုတ္တရာဒီချိန်ဟာဝိညာဉ်ပညာမဲ့ချိန်မဟုတ်သေးဘူးဆိုပြီးတော့သူကတားတယ်အဲ့တော့ခုနကတုန်းကဧကန္တဥဒ္ဒရာသင်္ကန်းဂရိတဝါဆိုတဲ့ဟာလေးကဖြည့်ကျင်ကိုင်းမှာသင်္ကန်းလက်လေးတွေလိတ်ပြီးတော့ရှိခိုးကြဘုရားရှိခိုးရှိခိုးဘုန်းကြီးရှိခိုးရှိခိုးအဲ့ဒီစကားလေးကိုယူပြီးတော့ရှစ်ခိုးတာဦးဇင်းတို့စာပေရဲ့ဆိုလိုချက်ကအဲ့ဒါလို့ပြုလုပ်တာကိုအတိအကျမဆိုလိုပါဘူးအရေးကြီးတဲ့စကားပြောစရာရှိတဲ့အခါသင်္ကန်းကဗောဓိပတ္တိဖြစ်နေရင်စကားကပုံစံအမူအရာမှန်မှန်ဒါကြောင့်မလို့ရှင်သာရိပုတ္တရာအရေးကြီးတဲ့စကားပြောကနီးသူကသူသတ်တတ်ရရဖြစ်အောင်ပြင်လိုက်သင်္ကန်းကငကိုတော့ကတော့သာမန်အဖြစ်သွားတာပဲဘုရားကိုရောက်ရောက်ချင်းရှစ်ခိုးတာပဲသို့တော်လည်းပဲအရေးကြီးတဲ့စကားပြောကနေကြတော့အကုန်ပြင်လိုက်ပို့ပြီးတော့လေးနဲ့သွားအမူအရာအဖြစ်ပုံစံအဖြစ်အပြောအဖြစ်အကုန်လုံး
lain ni dua orang, tengah aku piutian biro wot, cuci caca wot biro, yang pihon biro pihak aku shock, dah tu ye, solusi tu boleh dia aku. Ayam malu jenu, aku tengah ni baru pihak aku ni jah, tengah tengah aku, aku aku dua orang dekat ni, si suai nau suai pihon ni bermain. เยจีเดคาเมียวใจบางคนมุมมัวจ้องเลยดีใจมาเว้ยจ้องมาเลยดีใจพวกคนนี้เนาะดึงงานยิ่งมายิ่งเมื่อตัวต่อกี่ชั่วโมงเยจีเดคาเมียวใจเนาะนี่นี่ยังยังเล่าอ่ะแต่พยายามเนี่ยทำนาโรยทุนนั้นเสียงลาบอย่างนี้มีอะไรด้วยอะไรก็มาดึงงานยิ่งน้อยยิ่งสุดเลยกี่ชั่วโมงเลยอะไรเนี่ยได้ใช่ลูกด้านนี้ทุนนั้นทุนนั้นเรียบร้อยจ้าเลยข้าจะรอดึงงานยิ่งมีจ้าจ้า จ้าเรียกมาเลดี้สาวดีมันเล่าว่าเขาเนี่ยผู้เป็นที่เป็นเล่ลุ่มยาวดึงงานเนี่ยเช่าบีโร่อะไรเอ็งเรียกวินิสิกันเนี่ยมาอะไรตั้มมาทาราชีถ้าผู้ดูดาบีโร่เลยอะไรลูกเช่นนายบอสรากันเมื่อก่อนเช้าก็เช่าดอกพยากรจ้าเลยวินิสุราจริงๆเช่นนายจริงๆลูกยาดามอบูตุ๊ดบ่อนเนี่ยดูลูกยาดามอบู ตัวนี้ดูแลเพื่อไม่ส่วนอุปมาลีไปเลยอนาคตเบื่อเนี่ยเชื่อกูแล้วเนี่ยดูรู้ไปเลยที่จริงเนาะวินีเนี่ยที่พอลาบุตรมาอย่างฮะวินีดีอภิญญาลูกเดียวกันดีเขาจะมาละอนาคตเบื่อเนี่ยเชื่อกูแล้วเนี่ยดูรู้ไปเลยเช่นนายบอสเราพยายามก็ตีไปละยังเดียวไปเชื่อเสียเดียวว่าลูกของเดียวก็พอวิโด ถ้าอย่างไม่ดีนะมันอนาคตเราไม่อนาคตเราไม่สวยได้อยู่อยู่วิโดอะไรก็ไม่เสียเปลี่ยนกูได้เป็นสิบบ้างละอนาคตมันไม่เปลี่ยนมันเปลี่ยนได้แนวก็เสียทั่วไปแล้วกูเลยทุกอะไรเป็นไม่ใช่พยายามอะไรอุปมาลีไปเลยวิมีสุดอะไรไปพี่มูไม่เปลี่ยนเลยยังยังอยู่ไม่เอาอนาคตเราไม่เปลี่ยนก็เสียกูได้ไปเสียกูตลอดพี่นี่เลยไม่ทีรอถ้าที่บอกรักน่าเศร้า ขณะเจ้าตัวจะรู้พิจารณาเรื่องอะไรไหมด้วยว่าอะไรไหมบอกพยากรพิจารณาล้านในเนี่ยเช็ดดีตัวทุกอย่างพยากรเอร่าเลยตัวมาดาวก็เอาแล้วก็มาลูเรียพิจารณาพิจารณาเรื่องเช็ดหาสิ่งนี้พ่อเช็ดเนี่ยเรื่องเช็ดหาอะไรเนี่ยเช็ดขนาดอะไรพอลูเรียล่าเรื่องเนี่ยก็บาลีลูลาเวก้ามหาดายี่สิบเอียมีอะไรพิจารณาพิจารณาเรื่องอะไรเด็ดเช็ด ยังนั่งอะไรมาพี่สี่เอียมีอะไรอย่างดูรู้ไม่ได้จ้าเราพิจารณาพี่อะไรไหมอะไรก็จะวินิจฉัยอะไรอยู่ไหมเด็กเช็ดเยอะเปล่าแต่ยังนี่เดี๋ยวเราลูเรียได้ดีใจไหมยาระมีอะไรอย่างดูรู้มาเลยพิจารณาพี่เลยไหมแต่ยาอุบลีเนี่ยใช่เนี่ยพิจารณาดิพิจารณาไม่เปล่าพี่ไหนยาเมียอะไรดูยาระจะเนี่ยดูว่าไม่เจนนับยาระดูว่าเลยยาระลูกโควิดโลชินเนี่ยไอยาระพิจารณาตัวลาวี ไอ้ยาเมียอะไรเนี่ยโลกมาพิจารณาเฉลยไหมสิ่งอุบลีเรียกพ่อพี่จ้าเลยไหมใครยังไม่พิจารณาเฉลยไหมอะไรข้าจ้ารอขณะกูมาเป่าลาเรอนาลูเวอพิจารณาเวดีสิโดเนี่ยดามิวมันเล่าว่าสุบิโดวินิสิกันทุกโลกยาเรไอ้โลกสาวงตัวจ้าจ้าลาลุชินยันนั่งอะไรที่สิ่งอุบลีเรียกดึงงานส่วนดึงงานจังสีจ้าเรียาดามียาอะไร จัดหน้าพิลาบาลีเมมโลเน่สุบิโดพยากรเช็ดเปียวเปียถ้าบุตรดาบีมาบอกเลยลูเรมาเลเวยาดามยาลายจัดหน้าพิบุพิลิเมปาลีลูลาเวกามหาดาลูขอเรอะกูกวายมาจัดหน้าพินิดาเอราเวยามยาลูดูยาดังอาเมจีน่ะน่าจะรู้มียาเก่านะสุบิโดพิจารณาไม่เปียวละพิเดเอรูปจัดหน้าดีพิดาลาเวกามหาดาขอเรนอกจากเช่ เว็บบอกนะมหาดาแต่เว็บบอกนี่สีกาลาเลยไหมที่สิ่งใดเรียลาดีอะไรเอาบ่มีอะไรไหมเช่นนี้เรียกเช่นยันนี้ตัวยันนี้ยันเปลี่ยวเลยก็ได้บ่เจ้าหน้าที่ยันนี้นะเจ้าหน้าที่ยันนี้นะเจ้าหน้าที่ลิงาจังยันนะเจ้าหน้าที่ลิงาจังยันลิงาจะเทียนนี้นะเทียนตรงนี้ลิงาเรียยาลาโรผัวเทียนเนี่ยผัวเบียวผัวกาลูวานเนี่ยอ่ะมุกไปใช้ได้บ่ลาเลยไหม แต่ยาวเทพงศ์จะว่าดูเจ้าของตลาดยาบีเจกิจมาของลิงาเซลุงชีนเทนเดียดานเนี่ยโอ้โหลูยูมาตัวอะไรเนี่ยดิลูยูมาตัวอะไรเนี่ยเปลี่ยนเดียวลายเปลี่ยนเป็นอะไรโอ้ไม่รำมาปูละโอ้ไม่
ဘုရားကတပည့်တလုံးသင်္ကန်းသုံးတယ်ဆိုပြီးတော့တတ်မှတ်ပေးထားဟောဒီလောက်ကျင့်ရပါပြီကွာအကြေရည်များအနာတွေပါပြီပေါ့ရင်အနာလွမ်းသင်္ကန်းဆိုပြီးတော့ဒါလေးခွင့်ပြုထားတယ်မိုးရွာတဲ့အခါမှာမိုးရေကန်သင်္ကန်းဆိုပြီးတော့ဝါလုံးသင်္ကန်းအနေနဲ့အဲ့လိုတွေတတ်မှတ်ပေးထားတာရှိလိုအပ်သလောက်ပဲတတ်မှတ်ပေးတယ်အဲအဲ့ဒီတဲ့များလာရင်ပြန့်ပြောလာရင်ကုဏတော်ကပြည့်စည်ရများလို့ဇတနာဖြစ်တာကရတဲ့သူနဲ့မရတဲ့သူဇတနာဖြစ်တာနော်အခုဝေဘုံကမဟာတဆိုတဲ့ပြန့်ပြောမှုကြတော့ရလာတာများလာရင်အဲ့ဒါကိုထိမ့်သိမ့်ရတဲ့ဇတနာတွေပေါ်လာလိမ့်မယ်အဲ့ဒီလိုပေါ်လာတဲ့အခါကျရင်ဝိညာဉ်ပြင်းပြလိုက်ုံပဲဆိုပြီးတော့ဘုရားကဒါရင်မဲလားဆိုတော့မဟုတ်ဘူးအဲ့ဒီတော့ဒီစကားမှလည်းသေချာမှတ်နော်မိမိတို့မှာရှိတာများနေရင်ဇတနာဖြစ်မလားမဖြစ်ဘူးလားဖြစ်တယ်ကိုကိုရင်းကြတနာခေါ်တယ်။အာဟိုဟာလေးလည်းပဲစိတ်မချ၊ဒီဟာလေးလည်းပဲစိတ်မချ။ဟိုဘူးကဒီဘူးကဆိုတဲ့ကြတနာတွေလာလိမ့်။ဟိုကိစ္စနဲ့စကားပြောတာ၊ဟိုကိစ္စနဲ့ဟာတရားရုံးရောက်တာ၊ဒီကိစ္စနဲ့အမှုဖြစ်ရတယ်။အဲ့လိုတွေဖြစ်လာလိမ့်မယ်။အဲ့လိုတွေဖြစ်လာခဲ့ရင်အပြစ်ဆိုတာပေါ်လာတာပဲ။ပြန်ပြောလာရင်ရတာများရင်လည်းပဲကြတနာဖြစ်။ရတာများလို့ကို့မှာလက်စားချီစားပေါ့အတက်အခက်အလက်တွေများလာရင်လည်းပဲဒါပြဿနာဖြစ်မယ်နောက်တစ်ချက်ကြတော့သူဟာဘာဟုတ်သစ္စာမဟာတာရတဲ့ပစ္စည်းပိုင်းဆိုင်ရာမဟုတ်ပဲနဲ့အတိညာဉ်ပိုင်းဆိုင်ရာမဟုတ်သူတာတွေသိများလာရင်လည်းပဲအဲ့ဒီပုံကိုယ်တွေပြဿနာဖြစ်လိမ့်မယ်တဲ့တော်တော်ရေးကြည့်တယ်နော်အခုပြဿနာတက်နေတဲ့ကဏ္ဍကဘုရားဟောထားတာနဲ့တဲ့တယ်ကြီးပဲအခုသာသနာတော်မှာဆိုင်ရာပြဿနာတွေတက်နေတယ်ဆိုတော့အဲ့ဒါဘ ഹു ဒုတသမားတွေဒုက္ခပေးတာဘ ഹു ဒုတတွေများလာတော့အဘရားဘယ်တို့ပဲပုံပဲချမ်းသာกว่าဘုရားကလူမျိုးတုံးဝါဒกว่าအဘရားကဘာဝါဒกว่าအဲ့ဒါတွေလာတော့သူတို့ကဘ ഹു ဒုတရှိတယ်လေသတ္တနာဆိုလည်းပဲလေ့လာလိုက်တာပဲအနောက်တိုင်းသတ္တနာအာဒီပလေတူတို့ကွန်ဖြူရှက်တို့အာသာရှိသည်ဖြင့်ကွန်မြူနီဝါဒလက်ဝဲလက်ရအကုန်လျှောက်လေ့လာတဝိုင်းရောက်နေကြည့်တခါတည်းနောက်တခါဘုရားဟောတဲ့တရားတွေနိမ့်နိမ့်ကာကာတော့သူတို့မသိဘုရားတရားကြတော့နိမ့်နိမ့်ကာကာမသိပြင်ပကအစာပလာတွေကများအဲ့လိုများတဲ့အခါကျတော့ဘ ഹു သစ္စာမဟာတာလို့ခေါ်တယ်ဘ ഹു သုတများတာရှားမြင်များတာသူပြောသူပြောနဲ့ကြားတာရောမိမိကိုယ်တိုင်လေ့လာထားတာရောရှားမြင်နေများလာတော့ပခုံးချင်းတိုင်ရှေးရချင်းတိုင်ဘုရားဘာမှမဟုတ်ပါဘူးကွာဟောဒီလောက်ကတော့တို့လည်းသိတာပေါ့ဆိုပြီးတော့ဒါတော့မှဘုရားမဟောတဲ့ဟာတွေတော့တို့သိတယ်ဆိုပြီးဖြစ်လာတော့ဒါပါခေါ်လဲဘောဓိသမဟာတာယဟန်နေမှာဖြစ်တာမဟုတ်ဘူးလူတွေမဟောဖြစ်တာမဖြစ်ဘူးလားဖြစ်တယ်လူတွေမှာထပြီးတရားဟောနေတာတွေရှိလူတော်တွေမှာတရားဟောနေတဲ့ပုဂ္ဂိုလ်တွေရှိတယ်ရှေ့တုန်းကပရမတ္ထဆရာတော်တို့ဆိုရင်နောက်ပိုင်းအရှင်မပြေလို့အသက်ခံရတဲ့ကိန်းအောင်ဆိုင်ရှင်မြင်းကနေပြီးတော့ကောင်းဖြတ်ပြီးသားရတဲ့အဆင့်မျိုးရောက်ปรมัตถะอมีขันธะเตียวรเดชาติดาหมูนูมาบောติสสมหาตาဆိုတဲ့ဘုသူတာအများတယ်အတွေ့အခေါ်ဒသနာတွေကအများတယ်အခုလည်းပဲဒီတိုင်းမှာပဲအခုနောင်ခေတ်တွေမှာလည်းဒီလိုပဲဘုန်းကြီးယဟန်လောကတွေကအရှင်ဥက္ကဋ္ဌတို့ဒါမျိုးတွေဖြစ်ပေါ်လာအရှင်အရိစ္ဆဝန္တတို့အမျိုးမျိုးဖြစ်ပေါ်လာလူလောကမှာလည်းပဲဒီအခုဓမ္မဇီရီရဲ့ဆရာလို့ပြောမှာပေါ့သုလေဥဒိန်ထောလာဥထုံအဲဥမြင့်လည်းဆိုလားအဲ့ဒီပုံကိုယ်တွေကနေနောက်သူ့ရဲ့ဆရာဖြစ်တဲ့ဥက္ကန္နဗုဒ္ဓီတို့အဲ့ဒီလိုအဆက်တွေဖြစ်သူတို့ကဘောဓိသစ္စာမဟာတာလို့ခေါ်တယ်အတိများွားတာရေးရရာရာတော့သိတာမဟုတ်ဘူးအဘိဓမ္မာအကြောင်းလဲသူတို့သေချာမသိအဘိဓမ္မာအကြောင်းသူတို့သေချာမသိဟုတ်တယ်ဝိနည်းဘလို့ဖြစ်လာတယ်ဆိုတာအဲ့ဓာတွေတော့သူတို့ဂယုမဆိုင်အပေါ်ယံနေရှက်ပြီးတော့အဲအဲ့ဒါကြီးကြတော့သိလူရင်းကိုရောက်အောင်မသိဖះဟောထားတဲ့တရားတော်တွေထဲမှာဖះရဲ့စာပေထဲမှာသိထူးဆန်းတာတစ်ချက်ပါဘာတူးဆန်းလဲဆိုတော့ဖះကဥပ္ပစာနီးဆိုတာပြထားတာရှိတိုက်ရိုက်မဟုတ်ဘူးဥပ္ပစာအနီနာကပ်ပြီးတော့ယူသွားတာအနီနာကပ်ပြီးသွားတာအဲ့ဒီသဘောတရားမှနားမလည်ရင်ဖះတရားတွေရဲ့အရသာကိုပြည့်အောင်ထုတ်ပေါ်လို့မရဥပ္ပစာနီးခေါ်တာဥပ္ပစာနီးဆိုတာသိခြင်းရယ်လူပြက်တွေကိုကြည့်လိုက်ရင်တွေ့ရလူပြက်တွေဒါဥပမာပြောတာပါလူပြက်တွေကပြက်လုံးထုတ်တဲ့အခါမှာတိုက်ရိုက်ပြက်လုံးထုတ်တာရှိတယ်လို့စဉ်းစားပြီးမှသိတယ်ပြက်လုံးရောရှိသလားမရှိဘူးရှိ
ူတို့ပြောလိုက်တာဘာပြောလိုက်တယ်ဆိုတာလူတွေကပထမတော့မသိနောက်တော့သိလည်းသိတော့အိုးဦးနဲ့တို့ထားယူကြအဲ့ဒါဘာနီးပေါ်လဲဥပစာတိုက်ရိုက်မပြောဘူးဘုရားရဲ့ဟောထားတဲ့တရားတွေထဲမှာအဲ့လိုဥပစာနီးဉာဏ်ကောင်းတဲ့ပုဂ္ဂိုလ်တွေအတွက်ထုတ်သွားတရားဆိုတာဉာဏ်ကောင်းတဲ့ပုဂ္ဂိုလ်တွေမှာသိတာဟိုငတုံးငါငပိငလိန်နေမသိဘူးတုံးတဲ့ပုဂ္ဂိုလ်ဘလို့ပြောပြောမသိဘူးတခါပြောဥပါတယ်နေရပုဂ္ဂိုလ်ဗရဗ္ဗမပုဂ္ဂိုလ်နေရပုဂ္ဂိုလ်ကလက်လေးဆွဲသွားလို့ရသေးတယ်ဗရဗ္ဗဗရမကြတော့ကင်ဆောင်ဆောင်ဘလို့ပြောပြောနားကိုမလဲတာဘုရားလက်ထက်ထဲကရှိတယ်ကောသလမင်းကြီးတို့ပါတော့ဘုရားတရားမဟောဘူးအဲ့ပုဂ္ဂိုလ်တွေကောသလမင်းကြီးတို့လာတဲ့စကားပြောတယ်လက်ခံစကားပြောတယ်သူအကျိုးရှိရာရှိကြောင်းမောဒါနကံလေးတော့သီလကံလေးတော့ပြောတယ်ဝိပဿနာတရားပဲတော့မဟောဘူးဟောလို့လည်းမရသိထုံတာရှင်မြင်ဖြစ်ပေမဲ့ထုံတယ်သူကလေးလဲလေးတယ်အစားလဲကြီးငိုက်ကလဲငိုက်နော်လောဘကြီးမောဟကြီးတဲ့ပုံကိုအဲ့ဒီလိုပုံကိုမျိုးဘုရားတရားမဟောဘူးလက်ခံတယ်အကုန်လက်ခံပြီးတော့ဘုရားကကရုဏာနဲ့သူ့တင့်တော်ရတင့်တော်ရဟိုကလေးဟိုနှုတ်တိုက်ရသလိုသမင်းကြွေးလို့မရတဲ့ကလေးနှုတ်တိုက်ရသလိုသူ့တန်ရတန်ရတော့ပဲသူကတုံသွားအဲအဲ့ဒါအခုပြောတဲ့အချက်ပေါ့အခုပြောတာဘုသူဇဘုသစ္စမဟာတာဘုသူတများပြီးတော့အတိညာဉာဏ်ရေချာပြည့်စုံအောင်မရှိခဲ့ရင်လည်းပဲအဲ့ဒီလိုပုံကိုမျိုးနော်ပြဿနာဖြစ်တတ်တယ်အဲ့ဒီလိုပုံကိုမျိုးပြဿနာဖြစ်လိမ့်မယ်ပြဿနာဖြစ်လာခဲ့ရင်ဘုရားကစည်းကံထုတ်ပြီးတော့ပြညာလိုက်ရုံပဲဆိုပြီးအရှင်သာရိပုတ္တရာကိုရှင်းပြစိတ်ရှင်လက်ရှင်နဲ့ပြောပြဒါကနောက်တမိုင်းရောက်မှတွေ့အောင်လို့ပါရှင်သာရိပုတ္တရာလည်းမသိဘူးဆိုပေမဲ့သူကလုံးဝတော့မသိတာမဟုတ်ဘူးရှင်သာရိပုတ္တရာကမသိဘူးဆိုတာသူလုံးလုံးမသိတာမဟုတ်ဘူးတခါတည်းရင်ကြတော့နောင်လာနောက်သားတွေအတွက်အတူယူဖို့သိပေမဲ့မသိကြံဆောင်ပြီးမေးရတာရှိသူများကိုပြောခြင်းလို့စကားကလေးထုတ်ပြီးမေးရတာရှိအဲဒါလို့သူများသိအောင်လို့စကားကထုတ်ပြီးမေးရတဲ့အခန်းရှိအခုလည်းပဲဒါဝိနည်းဖြစ်ပေါ်လာဖို့အတွက်သူတို့နောက်လာနောက်သားတွေသာသနာတော်တွေတည်တံ့ပြတ်မွားအောင်ဆိုပြီးတရားတော်မှတွေအကျိုးရှိဖို့အတွက်သူတို့နဲ့မဆိုင်နေမဲ့ပေါ့လေဉာဏ်ဓာတ်တွေဘုရားဆိုတာသူတို့ကိစ္စပြီးနေပါပြီသို့တော်သူများအတွက်ကိုဒါအမျိုးရှိပြုလုပ်နေရတဲ့အခြေအနေမျိုးဘုသစ္စာမဟာတာဘုသုဒ္ဓများတဲ့ပုဂ္ဂိုလ်ဟာလည်းပဲသူ့ဘုသုဒ္ဓလေးနဲ့သူတိုင်းတိုင်းပြီးတော့ပြဿနာတွေရှာတယ်အခုပြဿနာရှာတယ်ဆိုတာအဲ့ဒါပဲကိုတိတဲ့အတိလောက်လေးနဲ့ထထတိုင်းညတိုင်းညဒီတော့ဒါလည်းပဲမိမိတို့မှတ်ပါမယ်ပစ္စည်းတွေများလာရင်ပြဿနာဖြစ်နိုင်တယ်ကိုယ်မှာပြန့်လျော်မှုစီဝင်မှုခေါ်တဲ့အတက်နဲ့အခက်တွေများလာရင်ဘုရားဝိဇ္ဇာကိစ္စတွေများလာရင်လည်းပဲပြဿနာဖြစ်နိုင်တယ်ဘုဒ္ဓဒါတွေတိတ်ဘုဒ္ဓဒါတွေတိတ်များလာရင်လည်းပဲပြဿနာဖြစ်နိုင်တယ်နောက်တစ်ချက်ပြထားသေးတယ်ရတ္တဉ္စုတဲ့ပါဠိလိုရတ္တဉ္စုစိရပပ္ပစိတာယဟံဝတ္တာကြာရင်လည်းပဲရတ္တဉ္စုဆိုတာညင်းကိုတိတာရတ္တဉ္စုစိရပပ္ပစိတာယဟံပြုတာကြာရင်လည်းပဲအနေကြာလာရင်လည်းပဲပြဿနာဖြစ်မယ်တဲ့အဲ့ဒီအချက်လည်းအရေးကြီးတယ်အနေကြာလာရင်ဆိုတာအခုလောကမှာလူတွေရှိတယ်လူကြီးတွေအသက်ကြီးတဲ့လူကြီးတွေအသက်ကြီးတဲ့လူကြီးတွေဟာလူငယ်တွေနဲ့တွေ့တဲ့အခါကျတော့သူတို့ကပြောတာငါတို့ကမင်းတို့ထက်ပိုပြီးတော့အစောကြီးတွေကထမင်းစားလာတာမင်းတို့လောက်တော့ငါတို့ကသိတာပေါ့အဲ့ဒါပြဿနာရှာတယ်ခေါ့အသက်ကြီးတာကိုအကြောင်းပြပြီးပါလို့ကလည်းပြဿနာရှာကိုသိတာမသိတာသာသာမင်းတို့ကနှုတ်ပါသေးတယ်ကွာနတူတန်ကနအိုပေါင်ကျိုးဆိုတဲ့သကပုံနေဟာအဲ့ဒါလူကြီးတွေပြဿနာရှာတဲ့စကားတကယ်ရှင်ပြီးတော့လူကြီးနဲ့လူငယ်ပြေးကြည့်ပြေးလို့ရပါမလားမရဘူးခုနဥပမာစကားလောက်ပဲရှိတယ်အတွေ့အကြုံရင်လာတဲ့အခါကျတော့အသက်ကြီးတဲ့အခါကျတော့သူတို့ကအဲ့ဒါကိုဂုံယူပြီးတော့ပြောကြဂုံယူပြီးပြောကြမဟုတ်ဘူးလားဆိုတော့ဟုတ်တယ်ဟုတ်တယ်တော့ဟုတ်တယ်သို့တော့အခုဟာမြတ်စွာဘုရားကပြဿနာဖြစ်နိုင်တဲ့အခြေအနေကိုထုတ်ပြအသက်ကြီးတဲ့အတွက်ပြဿနာဖြစ်နိုင်မလားမဖြစ်နိုင်ဘူးလားဖြစ်နိုင်အသက်ကြီးတဲ့အတွက်အသက်ငယ်တဲ့သူတွေကနေရာမပေးဘူးဆိုရင်အာပြောပြီးဒီကောင်တော်တော်မှရိုင်းနေကောင်လူကြီးမှမသိလူငယ်မှမသိကိုယ့်ကိုယ်ကိုဘာမှမသိ
เออเอ้ออะเตจีมุโกจองอยู่บิผิดบ่ล่ะเดญาตนาพะย่ะก็อกุ่นดีจ้ะแต่ละโลญาตนาฤทธิ์ผิดล่ะแก่แม่ซูยินเนี่ยพะย่ะก็งาวินีจองปัญญามาบาบามะปูบาเนี่ยเอ้อน่ะเนบาဆိုပြီးတော့ရှင်သာရိပုတ္တရာပြောပြီးပြန်လွတ်လိုက်ဒီတော့ဝိနီဒီမြတ်စွာဘုရားပေးတဲ့ဥပမာအရအနာပေါက်ပြီးတော့မှကုတဲ့ဆေးပေါက်ပြီးသားအနာကိုပြောက်အောင်ကုတဲ့ဆေးပဲ မပေါက်ခင်ကကြိုပြီးတော့ဖွဲ့စိတ်ကုသမှုပြုလုပ်တာမဟုတ်ဘူးအပေါ်ရန်ပေါ်ထွက်လာတော့မှအနာပေါက်တော့မှပြောက်အောင်ကုတဲ့ဆေးလို့ခေါ်တယ်ကာယကံဝစီကံပေါ့ဒါပေမဲ့အနာပေါက်မှပြောက်အောင်ကုတဲ့ဆေးဟာကြိုပြီးတောက်ထားရင်အနာပေါက်ပါတော့မလားမပေါက်တော့ကုသခြင်းထက် จุติงกาควยจิงก็ก้องอีสระศีลโลกมาရှိดล่ะไม่ရှိล่ะวินีหานโกรงก็တော့อนาปอกแต่ตูฤด้วยคู่แก่แต่ศีเวนอกปกโกฤด้วยจ้ะတော့ดีศีดีจุติงกาควยได้ศีอนาไม่ปอกเพียงบ่ลุเตศีเลยจุติงกาควยได้ศีขณะโกเปลี่ยนบ่มาปอกแผ่ล่ะแม้อปูจองผิดแต่อนาเอจองผิดแต่อนาฤไม่ปอกอ่อตวินศีไปพี่တော့อปูเกี้ยงดันนุศีฤศีเลวัน ชีวันด้วยลิหม่องไปได้เสยเวไอ้တော့ไอ้เสยตอกทายเนี่ยปิญปะอนาฤลงๆไม่ปอกနိုင်တော့ဘူးกายกวนวิสีก็มโนกันဆိုတော့ปิญปะอนาฤไม่ปอกอ๋อไปได้เสยอ่ะบาชีแหละวินีวินีจองยะปิญปะอนาฤเปี่ยวอ๋อเนาะไปได้เสยวินีဆိုတာဒါတော့ตบอปอกทายคุณน่ะတော့ว่าပြောแก่เลยยะหันนบาอุเซงก็เมยดา วินีเนี่ยอภิธรรมบากวาแล้วสรวินีปัญญายาจินหาดาธนาโรมายะหันตังหาโซรากะดกาธรรมฤดูหมีโคပြီးတော့အသက်မူရောင်ညောင်ပြုတ်อ่ะပါဠိလေးရှိပါတယ်ပရပရိပတ်တာမေဇီဝကာတိပပ္ပစီဒေနဘိညာံပစ္စဝကိတ္တပံယဟန်နေအမြဲတမ်းတရိထားမယ်အချက်နေ့တိုင်းဆင်ခြင်ရမယ်အချက်ဒါတို့ဒီဒကာဓမ္မသူတော်ဘာဆိုတဲ့ပရပရိပတ်တာ ชีวกตุรวาโกหมี่ပြီးတော့အသက်မူဝံကြောင်ပြုတ်อ่ะသူတို့ဘေးလူလိုက်တဲ့သွမ်းနေသင်္ကန်းနေကြောင်းနေအမိပြုတ်ပြီးတော့အသက်မူဝံကြောင်ပြုတ်ရတဲ့ဆိုတာအမြဲတမ်းစိတ်ထဲမှာထားပါအမြဲတမ်းဆင်ခြင်ပါပါဠိလိုပရပရိပတ်တာမေဇီဝကာတိပပ္ပစီဒေနအဘိနံပစ္စဝကိတ္တပံဘာကြောင့်လဲဆိုတော့ထောင်သွားမှုမာနတွေမကျေနပ်မှုဒေါသတွေဖြစ်မှာဆိုလို့ အလိုကြီးမှုလောဘတွေဖြစ်ပေါ်လာမှာဆိုလို့ဘုရားကတားထားတာအဓိကတော့မာမာနာပေါ့သူများကြွေးတာလဲစားတယ်ဘုန်းကြီးဆိုတာသူများထက်ဖြည့်ရနေတယ်ကွာဆိုပြီးဆုံးဆုံးများစားတယ်ကွာဆိုပြီးတော့မာနာကကြီးတယ်ပြဿနာခဏခဏဖြစ်တယ်ဆိုတာအဲ့ဒါဘုရားတို့ခန့်ငယ်တော့ကခဏခဏကြုံอ่ะကြုံရတယ်ဆိုတာကိုယ်ကြုံတာမဟုတ်ပါဘူးသူများတွေကြုံတာရန်ကုန်တို့မန္တလေးတို့မှာရုပ်ရှင်ကြည့်လို့ရတယ်ဟိုတုန်းကရုပ
ုးကပြဿနာဖြစ်ဘုန်းကြီးနဲ့တော့ကြာရံဖြစ်ကြပြန်ဘုန်းကြီးနဲ့အဲ့ဒီတန်းစီတဲ့လူချင်းချင်းနဲ့တန်းစီတဲ့လူတွေစောင်းနေရဲနဲ့ပြဿနာဖြစ်မန္တလေးအနမေကြီးမန္တလေးမှာခန္ဓာဖြစ်အဲ့ဒါဘယ်ကနေလာတာလဲဆိုတော့မာနကနေလာတာဘုန်းကြီးဆိုတော့မာနရှိသလားမရှိဘူးလားရှိတာပေါ့သူများရှိခိုးတာဘူးကြတာကံပြီးတော့သူများဆုံးဆုံးများဘုံမေးပြီးတော့မာနတက်နေတာငါတို့ကဘုန်းကြီးกว่าဘုန်းကြီးกว่าမာနဥစဉ်တကာကြီးပြောဘူးတဲ့စကားရှိတယ်ဥစဉ်တကာကြီးတင်မောကတို့လေပေါ့တင်မောခေါ်มาပေါ့သူတို့ခက်ကတင်မောလေးထောင်တော့ဘုန်းကြီးတွေသူပတ်စံမယူပါဘူးမယူတော့ကတို့စိတ်မှာဘုန်းကြီးနှစ်ပါးဆင်းလာဆင်းလာတော့ဘုန်းကြီးကကတို့လေကူတာငကိုရေကပတ်စံမယူတာသူကမသိဘူးမသိတော့သူကဘာလို့ဘုန်းကြီးနေရောပတ်စံယူလားกว่าလို့ပြောတော့တကာကြီးကစိတ်ထဲမှာထောင်နေဒေါသထွက်စဉ်းစားကြည့်နော်ငကိုရဲကမယူပါဘူးဒါပေမဲ့သူအပြောမတတ်တဲ့အတွက်ကြောင့်ငါတို့ဘုန်းကြီးဘာသာယူသေးလားကွာဆိုထမေးသေးတယ်မေးစရာလိုလားလာကောက်တော့မှပြောရင်ပြောပေါ့နော်အဲ့ဒါမာနလို့ခေါ်တယ်မာနရှိတဲ့အတွက်ကြောင့်မာနရှိတဲ့အတွက်ကြောင့်အခုလိုပြဿနာတွေအမျိုးမျိုးဖြစ်မှာဆိုလို့ဘုရားကနှိမ်ထားတယ်ယဟန်ကဘယ်လိုနှိမ်လဲကိုကသူများပြည့်စီတောင်းရန်ပြီးတော့မိခိုပြီးတော့စားတာဒါကြောင့်မလို့အဲ့ဒါကိုမမေ့စေနဲ့လို့ဘုရားကပြောတာ
Rao Bali lo prabhi bada me ziugadi babzi de na bhaina bisa wadi da ban so bi yahan ni go nyon na de lai na nai ne pogo twa lon kaung ma de he di do aku wi ni so da dagaragama de go ami pyu pi do sa de pogo mya di dagaragama de ji nyu aw ni ya me ji nyu aw ni ya me so do lek ga ho yan di yan che raw ga myaw so myaw so lou lo ya ba ma la ma ya so do ji nyu aw သူတို့ပြောလာနိုင်ရာရှိတဲ့အဖြစ်တွေမပြောအောင်ဟာဘုန်းကွာအရက်တော့နာဖဲရိုက်နာလူတွေမကြိုက်တဲ့အလုပ်မလုပ်ခိုင်းမလုပ်အောင်နောက်တကသွားတဲ့လာတဲ့အခါမှာလူတွေသွားတယ်လို့ပြေးပြေးလွားလွားခုံပေါက်ပြီးမတော့အောင်မျက်စိကဟိုကြည့်ဒီကြည့်တခါတည်းအိန္ဒြေမရအဲ့လိုမကြည့်ရဘူးအစရှိသည်ပြင်ပေါ့အများကြီးဆွန်းစားတဲ့အခါမှာလည်းပဲတခါပြက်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 နဲ့အတန်ထွက်အောင်မစားအောင်ဟင်းရတော့ချရူးချရူးနဲ့မတော့အောင်အဲဆုံးပုံပေးပြီးလို့နောက်ရဘက်ကိုကင်အောင်လက်ပေကြီးနဲ့မကင်ရဘူးထမင်းလုံးနေနဲ့ပါဇက်ထမထမင်းရှိရသားနဲ့စကားမပြောရဘူးထမင်းလုံးကိုတခါတည်းပါဇက်တဲ့ဒိုးထည့်ပြီးတော့ပလုတ်ပလောင်ပကောင်းမှဖဲပြီးမစားရဘူးဟင်းကိုလည်းမျက်နှာစားခြင်းလို့ဟင်းတော့ကိုထမင်းနဲ့မြုပ်ပြီးတော့ဖွက်တာတစ်မျိုးပေါ်တာတစ်မျိုးလုံးမစားရဘူးဆိုအများကြီးပြညာခဲ့တယ်အဲ့ဒါတွေအများကြီးကိုရင်လေးတွေအားစားကျင့်ရတယ်အဲ့ဒါတွေရှိတယ်ဘုရားကလူတွေအပြစ်ပြောနိုင်ကြရာရှိတဲ့အချက်တစ်ချက်မှမလုပ်ကြဘူး။ဘာဖြစ်လို့လဲ။သူများမိပြီးတဲ့ဘဝကြောင့်ပြုတ်ရ။သူတို့အပြစ်ပြောပြီးဆိုသူတို့မကြိုက်တော့ဘူးဆိုရင်လူရတော့မလား။မလူတော့ဘူး။အဲ့ဒီအတွက်ကိုဝိညာဉ်ပြညတ်တယ်။ဒါကြောင့်မလို့ဝိညာဉ်ဟာမနှောတော်တာမပါဘူးတဲ့။စိတ်ထဲကဘလို့ဖြစ်ဖြစ်တရားဓမ္မတွေသိလား။မသိဘူး။သူတို့သိနိုင်တာကာယကံဝစီကံသိနိုင်တယ်။ဒါကြောင့်မလို့ကာယကံဝစီကံนี่မကျူးလွန်တဲ့အများကြီးတတ်မှတ်ပြတယ်စာရိတ္တဝါရိတ္တဆိုပြီးတော့သီလသိက္ခာတွေကိုချပေးထားတယ်လောကဝိဇ္ဇလောကမှာလူတွေပြောနိုင်တဲ့အပြစ်ဒါမျိုးလည်းမလုပ်အောင်ပန္နတိဝိဇ္ဇကတော့ဘုရားကမသိလို့ပြညတ်ထားတာဒါကတော့လောကကိုမလုပ်သင့်လို့မလုပ်ကြနဲ့ဆိုပြီးတော့အဲ့ဒါလို့ပြညတ်ထားတာပန္နတိဝိဇ္ဇဆိုတာရှိတယ်လူတွေမသိလူတွေမသိပေမဲ့မလုပ်နဲ့လို့မလုပ်ကောင်းလို့မလုပ်နဲ့လို့တတ်မှတ်ထားတာရှိတယ်အဲ့ဒါပန္နတိဝိဇ္ဇလောကဝိဇ္ဇာတော့လူတွေသိတယ်ကြီးလိုက်တာနဲ့ဒါဟာလူတွေပြောเสียရဆိုတဲ့ကိစ္စမျိုးဆိုရင်အပြောခံရမယ့်ကိစ္စမျိုးဘုရားကမလုံနဲ့လို့တားတယ်။ဘာကြောင့်လဲ?သူတို့လူကစားနေရတဲ့အတွက်ကြောင့်သူတို့ကြည်ညိုအောင်နေဆိုပြီးတော့ဘုရားကသာသနာတော်ကိုအဲ့ဒီလိုတီဆောက်သွားတာ။အဲ့ဒါဝိနည်းပဲ။အဲဒီတော့လူတွေမသိနိုင်တော့စိတ်ဖြင့်ကျွလွန်တဲ့အမှုမျိုးကြတော့ဘုရားကပြင်ညာလားမပြင်ညာဘူး။သို့တော့တန္တရာဝိသရေကလွံ့မြောက်ဖို့အတွက်အတွင်းနာနဲ့တူသောမနောကံကိုအပြစ်သိကြီးတာပဲဆိုပြီးတော့ကာယကဝစီကအမှုတို့ဒီမနောကံကနေလာတယ်ဆိုပြီးတော့အဘိဓမ္မာဒေသနာတော်မှာတခါပြန်ထုတ်ပြအဲ့ဒီမခုကိုသိသွားတဲ့ပုဂ္ဂိုလ်များအတွက်တေချာသိပြီးတော့လိုက်လာတဲ့ပုဂ္ဂိုလ်များအတွက်ဘာမှလှုပ်เสียလှုပ်ရဲเสียမရှိတော့စိတ်နဲ့လည်းပဲမကျူးလွန်ရဲတော့စိတ်ကမကျူးလွန်တော့ရင်လက်တွေပါဇက်တွေရောက်ပါတော့မလားမရောက်တော့ဘုရားကအဲ့ဒါမှလူရင်းကိုပါထပ်ပြီးပြတယ်။အဲ့ဒါလို့ပြသွားတဲ့တရားကြတော့ဘယ်အုပ်စုတွေပါလဲ?အဘိဓမ္မာတဲ့။လုံခဲတဲ့တရားဆိုလူတွေမသိဘူး။လူတွေမသိနိုင်ဘူးဒီတရား။လူတွေမသိတဲ့တရားပေါ့။ကိုယ်ရင်ထဲဖြစ်နေတာကိုယ့်ဘာသာကိုယ်ပဲသိတယ်။တခြားသူတွေမသိနိုင်။အဲ့ဒါလို့မသိနိုင်တဲ့တရားတွေကိုအဘိဓမ္မာဆိုပြီးတော့ဟောသွား။ဒါကြောင့်မလို့ခုနကပြောခဲ့တဲ့ဂိုင်းကနအသီးသီးပေါ့အခုကိုကဖြစ်နေတဲ့ဂိုင်းတွေဟာသီလဆိုတဲ့ဘုရားဟောတဲ့ဝိနည်းစည်းကမ်းတော်မှသူတို့မလိုက်နာနိုင်သေသေးချာချာသူတို့မသိဘူးအဲ့ဒါကိုအဘိဓမ္မာဆိုတာဝေးပြီတော့အဘိဓမ္မာကိုပယ်လိုက်တဲ့အသီလဆိုတာရောတည်နိုင်မှတော့မလားမတည်နိုင်တော့မနောကံကနေလှုပ်ဆော်တဲ့အတွက်ကြောင့်ဗဇ္ဇတရားလည်းအပြောမှဆုံးမတွေဖြစ်လက်လုံးချီအောင်လို့ဗဇ္ဇလုံးတွေကလက်တွေခြေောက်တွေရလည်းပဲငြိမ်းချင်အောင်မနေနိုင်ကြတော့အခုအဲ့ဒီလိုဖြစ်ကြဒါကြောင့်မလို့ဓာရီကိုတေချာသဘောပေါက်ရခဲဒီတော့ဝိနည်းဖြစ်ပေါ်လာပုံဟာအခုသိပြီလောကမှာလူတွေပြဿနာဖြစ်ခြင်းဟာဘယ်နှချက်ရှိလဲပြည့်စည်ဥစ္စာများလို့ပြည့်စည်ဥစ္စာတွေများသည့်အလေးရောက်အလုတ်ကိုင်းတွေကျယ်ပြန့်လာလို့နောက်တစ်ချက်ကဘုသူတာတွေအများကြီးရှိလို့နောက်တစ်ချက်ကအသက်အရွယ်ကြီးရင်အတွေ့အကြုံတွေရင့်လာလို့အတွေ့အကြုံတွေရင့်လာတဲ့အခါကျတော့ခုနပြောခဲ့တဲ့ပြဿနာဆိုတာပေါ်လာလိမ့်မယ်တဲ့ဒါကြောင့်ဒါတွေလည်းသတိထားဖို့မိမိတို့ပြဿနာတစ်ခုဖြစ်လာရင်ကိုယ်ဘဝမှာပြဿနာဖြစ်လာရင်ဘာကြောင့်ဖြစ်တာလဲဆိုတာကြည့်လိုက်အဲ့ဒါကိုတွေ့သွားရင်အဲ့ဒီပြဿနာရှင်းလို့ရမလားမရဘူးလားရတယ်ဘာအသက်ကြီးလို့
သက်ကြီးတာကိုဂုံယူပြီးဖြစ်တဲ့ပြဒနာလားဘုသူဒ္ဒများတာကိုရထားတဲ့ဘုသူဒ္ဒနဲ့တိုက်ဆိုင်ပြီးတော့ရှာတဲ့ပြဒနာလားဤစီဥစ္စာတွေအလုံးတိုင်းနေများလောကြီးလို့အဲ့ဒီလိုပြတ်မျောမှုကြောင့်ဖြစ်ပေါ်လာတဲ့ပြဒနာလားသောမဟုတ်အယများလို့လူတာထက်ပိုပြီးရနေလို့ဖြစ်ပေါ်လာတဲ့ပြဒနာလားဆိုတာဖြေရှာကြည့်ပါအဖြေရှာလိုက်ရင်တွေ့ရလိမ့်မယ်အဲ့ဒီခါကျတော့ဒီပြဒနာတွေငြိမ်းဖို့အတွက်မြတ်စွာဘုရားကဗာပေးခဲ့လေသီလဆိုတဲ့ဝိနည်းစည်းကံကိုရင်းစာစိတ်လေးထည့်လိုက်ကိုရင်းစာစိတ်လေးထည့်ပြီးတော့မိမိသူတစ်ပါးနှစ်ဦးသားမထိခိုက်အောင်ရှင်းလိုက်ပါအဲ့ဒါဆိုလို့ရှိရင်ခုနပြဒနာတွေအားလုံးငြိမ်းလားမငြိမ်းလားငြိမ်းသွားလိမ့်ဒါဝိနည်းကြောင့်ရငြိမ်းတဲ့သီလနဲ့ငြိမ်းတဲ့ပြဒနာအတွင်စိတ်မှာဖြစ်တဲ့ပြဒနာကြတော့သီလနဲ့ငြိမ်းလို့ရသေးလားမရတော့ဘူးကိုချင်းကစိတ်လေးနဲ့ငြိမ်းလို့ရသလားဆိုတော့မရသူများကကိုစိတ်နဲ့လိုချင်နေပါတယ်လိုချင်တဲ့စိတ်ကြီးပေါ်နေတာကိုချင်းကစိတ်နဲ့ငြိမ်းလို့မရစိတ်ထဲကသူကသူဖြစ်ချင်ဖြစ်နေတာပဲဘာကြည့်ချင်တဲ့စိတ်ပေါ်နေတယ်ကြည့်ချင်တဲ့စိတ်ပေါ်နေတာကိုချင်းကစိတ်နဲ့ကိုယ်မှဖြစ်နေတဲ့စိတ်ငြိမ်းလို့ရလားမရအဲအဲ့ဒါကြတော့အဘိဓမ္မာဒေသနာတော်ရသွားအဘိဓမ္မာဒေသနာတော်ရသွားမယ်ဆိုတော့အဘိဓမ္မာဒေသနာမှာวิปัตตนาคันตะเดะคาวิปัตตนาคันตะเดะคามามิมิโรสึกโกสิ่งเจียนย่าดาโมโลตุนยาเยอกุญีอยู่โลတော့บ่มาไม่ย่าเดตุนยาโกฉี่โลแลบ่มาไม่ย่าเดเอริจาတော့เบวเปลี่ยนฉี่ย่าเลโกโกโกเวเปลี่ยนฉี่ย่าโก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 เปลี่ยนฉี่โกสึกโกโกเปลี่ยนฉี่တော့มาမိမိစိတ်တွေဘာဖြစ်နေသလဲသိသလားမသိဘူးလားသိတယ်မိမိစိတ်တွေဘာဖြစ်နေသလဲဆိုတာသိအောင်ပြန်ကြည့်တော့မှအဲအဲ့ဒါအဘိဓမ္မာဆိုတဲ့ဝိပဿနာအကန်းကိုရောက်လာလိမ့်ဒီတော့ဝိပဿနာဆိုတာကိုယ့်အဖြစ်ကိုကိုယ်ပြန်ကြည့်ခြင်းပဲသူများနဲ့ဘာမှမဆိုင်ကိုယ့်အဖြစ်ကိုကိုယ်ပြန်ကြည့်ဆိုတော့ကိုယ်မှာဖြစ်နေတဲ့အရာကရုပ်ပိုင်းဆိုင်ရာဖောက်ပြန်မှုနဲ့စိတ်တိုင်းဆိုင်ရာတိမှုဒီနှစ်ခုပဲရှိကိုယ်ကိုယ်ကိုပြန်ကြည့်ရင်အဲ့ဒီနှမျိုးပဲတွေ့ရမယ်ရုပ်ပိုင်းဆိုင်ရာပေါက်ပြန်မှုနဲ့စိတ်ပိုင်းဆိုင်ရာတိမှုဘယ်နှမျိုးလဲဘယ်နေရာကိုကြည့်ကြည့်အဲ့ဒါဝိပဿနာသဘောတရားပေါ်ပါလိမ့်မယ်ဘယ်နေရာကိုကြည့်ကြည့်ဝိပဿနာသဘောတရားပေါ်တယ်ဆိုတာကစိတ်ပိုင်းဆိုင်ရာကြည့်လိုက်ပြန်တော့လဲစိတ်တွေဟာအခုဖြစ်ပြီးအခုပြတ်သွားတယ်ပြတ်သွားတဲ့အတွက်ဒီစိတ်လေးကိုကောင်းပါတယ်လို့လက်ခံထားလို့မရတော့ပြတ်သွားတဲ့အရာကြီးအကောင်းရယ်လို့လက်ခံလို့မရဘူးအဲ့ဒီအပြတ်ကနေတခါဒီတိုင်းပဲပြတ်ပြီးပြီးသွားသလားဆိုတော့မပြီးတခါအဖြစ်ကတခါပြန်ပေါ်လာစိတ်တွေကပြန်ပြန်ပြီးဖြစ်လာဖြစ်လာတဲ့စိတ်တွေကပြန်ပြန်ပြီးပြတ်သွားတားလို့ရလားမရဘူးရဲ့ဒီသဘောတရားတွေပေါ်လာဒေသာကြည့်ရင်ဟောစိတ်တရားဖြစ်ပြီးပြတ်သွားတာပဲပြတ်သွားတဲ့အတွက်မခိုင်မျိုးချင်းဆိုတဲ့သဘာဝအဲ့လိုပြည့်ပြုံနေတဲ့အရာကြီးဟာဘယ်စိတ်ကချမ်းသာတယ်ဆိုတာရှိတော့မလဲဖြစ်လာတဲ့စိတ်လေးပြတ်သွားပြီဆိုတာမှစိတ်ချမ်းသာတယ်ဆိုတာပြောလို့ရတော့မလားမရတော့ကောင်းတဲ့စိတ်လည်းပဲပြတ်သွားတော့ချမ်းသာတယ်လို့ပြောလို့မရဆိုးတဲ့စိတ်လည်းပဲပြက်သွားတော့ချမ်းသာတယ်လို့ပြောလို့မရချမ်းသာတယ်လို့ပြောလို့မရရင်ဆင်းရဲတယ်အပြက်ဆိုတဲ့သဘောဆင်းရဲခြင်းဆိုတဲ့သဘောမိမိရဲ့စိတ်မှာပေါ်နေလိမ့်အဲ့ဒါလို့အပြက်တွေဟာဆင်းရဲမှုတွေဟာနောင်မဖြစ်ပါတော့နဲ့လားလို့ပြောပြန်တော့ပြောလို့ရရဲ့လားမရဘူးနောင်ပြန်ဖြစ်တာဖြစ်လာပြီးပြီးနောက်မပြက်ပါနဲ့လို့ဟောတားလို့ရလားဆိုတော့မရဒီတော့ဘာမှမိတ်ပေအမိတ်တွေတောင်းပန်စေခိုင်းတိုက်တွန်းလို့မရသူ့သဘောနဲ့သူသွားနေတာပဲဆိုတာတိရဲ့အတိပေါ်လာလိမ့်ဘယ်ကနေပေါ်လာလဲမိမိတဏ္ဍာမှာဖြစ်နေတဲ့စိတ်ပိုင်းဆိုင်ရာတိမှုကနေဖြစ်လာတာတိမှုကနေအိဋ္ဌဆိုတဲ့မမြဲခြင်းဒုက္ခဆိုတဲ့ဆင်းရဲမှုအနတ္တဆိုတဲ့ပိုင်းဆိုင်မှုမရှိအမိတ်တွေတောင်းပန်စေခိုင်းတိုက်တွန်းလို့မရသူ့အလိုတိုင်းသူဖြစ်နေသူတဘာဝအတိုင်းသူဖြစ်နေတယ်ဆိုတာပေါ်လာလိမ့်မယ်တဲ့အဲ့လိုပေါ်တာကိုသိတာကိုဘာလို့ခေါ်လဲဝိပဿနာ
အထူးသိခြင်းအထူးရှုမြင်ခြင်းရိုးရိုးသားသားအဖြစ်မြင်တယ်ပျောက်တယ်မြင်တယ်မြင်ပြီးသိတယ်သားသားအဖြစ်ဗာသိတယ်ညာသိတယ်ဆိုတဲ့အခြေအနေကနေထူးခြားတဲ့တဘာဝအစ်စ်အမှန်ဖြစ်တဲ့မမြဲခြင်းအနိစ္စဆင်းရဲခြင်းဒုက္ခပိုင်ဆိုင်ဆိုးရမှုမရှိခြင်းအနတ္တမိမိရဲ့စိတ်မှာအဲ့ဒီသဘောတရား၃မျိုးဖြစ်ပေါ်လာတိုင်းတော့ဖြစ်ပေါ်လာတိုင်းတော့စိတ်တွေမှာအဲ့ဒီသဘောတရား၃မျိုးဖြစ်သလားမဖြစ်ဘူးလားဖြစ်တယ်အဲ့ဒါကိုအထူးသိအောင်ကြည့်အထူးသိအောင်ကြည့်နေတာကိုဘာလို့ခေါ်လဲဝိပဿနာအဲ့ဒါလို့ကြည့်တဲ့နေရာမှာစိတ်တွေကိုကြည့်တဲ့နေရာမှာတိမှုဆိုတဲ့တာမန်သဘောလေးကိုပဲကြည့်ရတယ်ဘာလို့ညာကိုသိတယ်ကွာဆိုတာမပါစီနဲ့တဲ့ဒါကနောက်တစ်ပိုင်းကျမှပြောပါမယ်နောက်တကမိမိတို့ရဲ့ခန္ဓာကိုယ်မှာရုပ်ပိုင်းဆိုင်ရာဖောက်ပြန်မှုတစ်ခုလည်းရှိသလားမရှိဘူးလားရှိတယ်အများတန်းရှိအခုထိုင်နေတဲ့တို့ရပူဝပြိုင်ညောဝပြိုင်ဟိုဘက်ကျွေးဒီဘက်ကျွေးတိတ်မကြပါဘူးခဏလေးနဲ့တည်းမပြောင်းနေရအဲ့ဒါရုပ်ပိုင်းဆိုင်ရာဖောက်ပြန်မှုအဲ့ဒီဖောက်ပြန်မှုကတော့အများတန်းဖောက်ပြန်မှုကြီးကဒီလိုဖောက်ပြန်ချက်သဘောတရားအားဖြင့်တော့အများတန်းဖောက်ပြန်နေတယ်သို့တော့ဖောက်ပြန်မှုဖောက်ပြန်နေတူရဲ့လားမတူပူခြင်းဆိုတဲ့ပေါက်ပြံမှုတစ်မျိုးအေးခြင်းဆိုတဲ့ပေါက်ပြံမှုတစ်မျိုးအဲဒီလိုပေါက်ပြံမှုဟာလည်းမြဲသလားဆိုရင်မမြဲဘူးပေါက်ပြံတော့ပေါက်ပြံနေတာပဲရုပ်ပိုင်းဆိုင်ရာကတော့မြဲတယ်ပေါက်ပြံနေတာပဲအဲ့ဒီပေါက်ပြံမှုကြီးကလည်းမမြဲဘူးမမြဲတဲ့အတွက်အဲ့ဒီပေါက်ပြံမှုမှာရှိလိုက်ရင်နေလို့ကောင်းတယ်ဆိုတာမရှိပါဘူးချမ်းသာတယ်ဆိုတာမရှိပါဘူးပေါက်ပြံလို့ပြုပြင်ပြောင်းလဲပေးနေရတာလှုပ်ရှားပေးနေရတာဒုက္ခရောက်နေတာပဲရှိတယ်ဆိုတာပေါ်လာသလားမပေါ်လာဘူးလားပေါ်လာတယ်အဲ့လိုဘောက်ပြံမှုကြောင့်ပြောင်းလဲပေးနေရတဲ့ဒုက္ခမဖြစ်ခြင်းဘူးမဖြစ်ခြင်းပေမဲ့ဖြစ်ရသလားမဖြစ်ရဘူးလားဖြစ်ရကိုမပိုင်ဘူးသူ့သဘောတိုင်းလူဖြစ်အနတ္တာဆိုတဲ့ဘောက်ပြံမှုဆိုတဲ့ရုပ်ပိုင်းဆိုင်ရာကန္နာမှာလည်းပဲအနိစ္စမမြဲခြင်းဒုက္ခဆင်းရဲခြင်းအနတ္တာကိုမိတ်ပေတောင်းပန်စေခိုင်းတိုက်တွန်းလို့မရခြင်းဆိုတဲ့သဘောတွေပေါ်သလားမပေါ်ဘူးလားအဲ့ဒီသဘောတရားဟာဝိပဿနာပဲစိတ်ပိုင်းဆိုင်ရာအနာရောဂါတွေဖြစ်လာမဲ့စိတ်နာမှုစိတ်ကြီးခိုင်မှုစိတ်ကျဉ်ကျမှုစိတ်မလွတ်လပ်မှုတွေကိုအပြီးတိုင်ဖြေရှင်းနိုင်မှုအဘိဓမ္မာဒေသနာဖြစ်တဲ့ဒီဝိပဿနာတရားတော်သုတ်တန်ကြီးထဲမှာလည်းပါပါတယ်သုတ်တန်ကြီးဝိဓမ္မာကြီးဖြစ်တဲ့ဒီဝိပဿနာတရားတော်ကိုဝိပဿနာဆိုတဲ့သဘောတရားတွေကိုဘယ်မှာကြည့်ရမလဲမိမိကိုယ်စီမှာဖြစ်နေတာကိုပဲကိုကြည့်ပါကိုယ်စီမှာဖြစ်နေတာကိုကြည့်တော့ကိုယ်စီမှာဖြစ်နေတာကဘယ်နှမျိုးလဲနှမျိုးတဲ့ရုပ်ပိုင်းဆိုင်ရာအမြဲတမ်းဖောက်ပြန်ပြောင်းလဲနေမှုနဲ့စိတ်ပိုင်းဆိုင်ရာတိမှုဒါကိုပဲစာသုံးပေသုံးရပြောတော့ယုံနံတဲ့ဘာလို့ခေါ်လဲယုံနံယုံနံယုံနံနဲ့ပြောနေတော့သဘောကမပေါက်ချင်ကြဘူးပေါက်တဲ့လူလည်းရှိချင်ရှိမှာပေါ့သို့တော့ယုံဆိုတဲ့သဘောဟာမြန်မာလူပြောရရင်ပေါက်ပြန်နေတဲ့သဘောပါပဲအမြဲတမ်းမတီးမမြဲနဲ့ပြောင်းလဲနေတဲ့သဘောအဲ့ဒီမတီးမြဲမှုကြီးဟာဘယ်လိုမတီးမြဲတာလဲဆိုတော့အပူကြောင့်ဖြစ်တဲ့ကောင်ဟာအပူကြောင့်အေးကြောင့်ပြောက်သွားအေးကြောင့်ဖြစ်တဲ့ကောင်ဟာအပူကြောင့်ပြောက်သွားနဲ့အဲ့ဒါလို့မတီးမြဲတဲ့အခြေအနေပေါက်ပြန်မှုမှာဘဝကိုတတမတ်ထဲပေါက်ပြန်နေတာလားမတီးမြဲတဲ့အခြေအနေပေါက်ပြန်နေတာလားမတီးမြဲတဲ့အခြေအနေဖောက်ပြန်အဲ့ဒါကိုတော့အနိစ္စဒါကြကြတော့ဖောက်ပြန်မှုဖြစ်ပြီးပြတ်သွားတာကိုအနိစ္စလို့ဖောက်ပြန်မှုသဘောတရားကိုအနိစ္စလို့ထင်ပါသို့လို့ဖောက်ပြန်မှုသဘောတရားကဖောက်ပြန်မှုသဘောတရားတတ္တအနိစ္စကအနိစ္စတတ္တအနိစ္စဆိုတာဖောက်ပြန်မှုသဘောတရားဟာဒီတဘုံကလည်းဖောက်ပြန်နေတာမဟုတ်ဘူးဘုံကမျိုးမျိုးနဲ့ဖောက်ပြန်နေတယ်ဆိုရင်ဒါပါလို့မြင်တာလေအနိစ္စဒီဖောက်ပြန်မှုကမမြဲဘူးအပူကြောင့်ဖောက်ပြန်တဲ့ပုံစံဟာအမြဲတမ်းအပူကြောင့်ဖောက်ပြန်နေတာမဟုတ်ဘူးအေးကြောင့်ဖောက်ပြန်တဲ့ပုံစံလည်းပြောင်းသွားတတ်တယ်အဲ့ဒါလို့အပူကြောင့်ဖောက်ပြန်မှုဒီမမြဲအေးကြောင့်ဖောက်ပြန်မှုဖြစ်ပေါ်တတ်တဲ့သဘာဝကိုသိခြင်းဟာဘာကိုသိတာလဲအနိစ္စကိုသိတာတချို့ကမကွဲဘူးဖြစ်ပြီးပြတ်တာကိုအနိစ္စလို့ထင်နေတယ်ဖောက်ပြန်မှုကိုပဲအနိစ္စလို့ထင်နေတတ်ကြဖောက်ပြန်မှုသဘောတရားကတတ်တတ်အဲ့ဒီဖောက်ပြန်မှုတွေဟာအမျိုးမျိုးပုံပုံဖြစ်နေတာမမြဲနေတာကအနိစ္စအနိစ္စဖြစ်တဲ့အတွက်ဒုက္ခဉာဏ်ပေါ်သလားမပေါ်ဘူးလားပေါ်တယ်
ုက္ခဉာဏ်ပေါ်သည့်အလျောက်ဒီဒုက္ခကြီးဟာကိုယ်ဖန်တီးတာမှမဟုတ်ပဲကိုယ်ဖြစ်နေတိုင်းလည်းပဲမဖြစ်ရမဖြစ်နေတာလည်းဖြစ်ရတယ်ဆိုတဲ့အနတ္တဆက်ပြီးပါမလားမပါဘူးလားပါတယ်အဲဒါအဲ့ဒီအနတ္တဉာဏ်ကိုရောက်ခဲ့ရင်ဝိပဿနာကံပဲအဘိဓမ္မာဒေသနာတော်မှာစိတ်ကိုဆုံးမတဲ့ဤစိတ်နာပြောင်းအောင်ကုတဲ့ဤဟာအဲ့ဒီဝိပဿနာဤနဲ့ကုပါတယ်။ဘာဤနဲ့ကုပါလဲ?ဝိပဿနာဤနဲ့ဒါကအခြေခံအချက်အလက်များပဲရှိသေးတယ်။ဘောတရားမှာအခြေခံအချက်အလက်များပဲရှိသေးတယ်ပြည့်စုံတဲ့အခြေအနေမဟုတ်သေးပါဘူး။ဒါနဲ့ပတ်သက်ပြီးတော့ပြောစရာတွေအများကြီးရှိသေးတယ်။သို့တော့လူရင်းကတော့ဒီခုပြောခဲ့တဲ့အခြေအနေကိုပဲဥတည်သွားမှာအခုပြောခဲ့တဲ့ဝိပဿနာကံဒီဘာနာအတွက်ပြီးတဲ့ရှိလေစိတ်အနာအတွက်ပြီးတဲ့ရှိပြင်ပမှာပေါက်တဲ့အရာမဟုတ်ဘူးမိမိကိုယ်ရင်းမှာဖြစ်တဲ့အရာအဲ့ဒီကိုယ်ရင်းမှာဖြစ်တဲ့အရာကိုပျောက်ဖို့ရန်အတွက်မိမိတို့စီမှာဥစွာပထမမိမိတို့ရဲ့အစွဲဖြစ်တဲ့အစ္ဆာတရားကိုဖယ်ထားတတတအစွဲမြဲပါတယ်ဆိုတဲ့အစွဲတွေဖယ်ထားစိတ်ထဲမှာဝင်မလာစေနဲ့အမားစွဲတွေရှိတယ်ငါပဲသူပဲပုဂ္ဂိုလ်တ attva ပဲလို့စွဲနေတဲ့အတွက်ကြောင့်အဲ့ဒီငါသူပုဂ္ဂိုလ်တ attva ဆိုတာမြဲနေတဲ့အရှင်နဲ့သွားနေတာမြဲနေတယ်ဆိုတဲ့သဘောတရားအပြင်အဲ့လိုအစွဲတွေရှိအဲ့ဒီအစွဲတွေကိုဖယ်ထားအဲ့ဒီတော့ဒါအခုမရောပါသေးနဲ့ဟိုနောက်ပိုင်းကျတော့မှပြန်ပြီးတော့ဝိပဿနာဂံပြည့်စုံတဲ့အခါကျတော့မှအစွဲအစ္ဆာအတွင်းမှာရှိနေသောမိမိတို့အစွဲတွေဘလို့ပြုတ်ထွက်သွားတယ်ဆိုတာနောက်ပိုင်းကြတော့မှပြန်ပြီးတော့ချုပ်မယ်အစ္ဆာတရားနှမျိုးထဲမှာကမ္မတကတကံကံဤယုတရားနဲ့ပတ်သက်တဲ့အစွဲအဲ့ဒါနဲ့ပတ်သက်ပြီးတော့ပြောစရာလေးနည်းနည်းရှိပါတယ်ပြောစရာနည်းနည်းရှိပါတယ်အစ္ဆာတရားအတွင်ကမ္မတကတအစွဲမှာမိမိတို့လက်ခံထားတဲ့ကံကံဤယုတရားဆိုတာလူတွေကထင်ကြကောင်းတာလုပ်ရင်ကောင်းကျိုးရမကောင်းတာလုပ်ရင်မကောင်းတာခံရမယ်ဆိုတာလက်ခံထားခြင်းကိုကမ္မတကတာဆိုပြီးတော့သိသလားမသိဘူးလားသိအဲ့ဒီဉာဏ်ကိုဘာဉာဏ်လို့ခေါ်လဲတကတာဉာဏ်ကမ္မတကတာဉာဏ်ဟာအဲ့ဒါလောက်နဲ့မပြည့်စုံပါဘူးကမ္မတကတာဉာဏ်ဟာအဲ့ဒါလောက်နဲ့ပြည့်ပြည့်စုံစုံမဖြစ်ပါဘူးကမ္မတကတာဉာဏ်တည်တည်ချာချာပြည့်ပြည့်စုံစုံနားလည်တဲ့ပုဂ္ဂိုလ်များမှာမိမိတို့အတွက်လောကမှာဖြစ်ပေါ်လာသည်မသောအရာတွေမိမိတို့တရားတွေရလာတဲ့အခါမှာကျေနပ်ကြလက်ခံကြမတမယာတွေကိုမရရဖို့ရန်အတွက်မမျော်ဘူးတော့ဒါလေးတစ်ချက်သေးချာမှတ်ပါကမ္မတက္ကဋညွန်ရှိတဲ့ပုဂ္ဂိုလ်များသည်တရားရလာတဲ့အခါမှာကျေနပ်ကြရလာတဲ့အပေါ်မှာတွင်လည်းသူတို့စိတ်တွေဟာလက်ခံနိုင်မတန်မယာတွေကိုမရတဲ့အခါမှာစိတ်မကောင်းမဖြစ်ကြမရတဲ့မရထိုက်တာတွေမရတဲ့အခါမှာစိတ်မကောင်းမဖြစ်ကြအဲ့ဒီအကြောင်းနဲ့ပတ်သက်လို့ကတော့နှစ်ပိုင်းကြမှာပဲဆက်မှာသူကဇက်လန်လေးနဲ့ပြောမှာဖြစ်ဇက်လန်နဲ့ပြောရမှာဖြစ်လေဘုရားလက်ထက်ကဖြစ်ပေါ်လာတဲ့ဇက်လန်ဘုရားဟောထားတဲ့ဇတ်တော်ပေါ်ဘုရားအလောင်းဘဝကကြုံခဲ့ရတဲ့အခြေအနေနဲ့ပြောရအဲ့လိုပြောမှပဲပြည့်စုံမှာအဲ့တော့ဒါအရှိရှိဝေးပြောရမှာမလို့အချိန်ကနည်းနည်းလေးနီးနေပါပြီဒါကြောင့်မလို့မိမိတို့ဒီကိုယ်မှာပြော့ကွယ်ဟာကွယ်အားနည်းချက်ဒီပါရှိတယ်လေအစ္ဆာတက်တာအစွဲကိုယ်တရားတရားစွဲပြီးတော့အဲ့ဒီပြင်ပကတရားတွေဘလောက်နာနာနောက်ဆုံးပဲကိုပြန်ပြေးလေကိုယ်အစွဲစီကိုပြန်ပြေးကိုယ်ဝတ်ခြင်းကိုကိုပြန်ရဘုရားကတရားဟောတဲ့အခါမှာပါရမီရှိတယ်။ဣန္ဒြေရင့်ကျက်လာတယ်။အဲ့ဒါဆိုရင်ဘုရားကတရားဟောပါတယ်။ပါရမီရှိတယ်ဣန္ဒြေမရင့်ကျက်ရင်ဘုရားတရားမဟောဘူး။ဘုရားတရားဟောခြင်းဟာဘာကြောင့်ဟောတယ်လဲ။ဘုရားတရားဟောလိုက်တဲ့အတွက်တရားနာတဲ့ပုဂ္ဂိုလ်တွေတရားသိသွားတဲ့ပုဂ္ဂိုလ်တွေဘယ်လိုများဖြစ်သွားတယ်လဲဆိုတာကောက်ချက်ချမယ်ဆိုရင်လူတို့ဟာမူရင်းကိုခုနပြောတဲ့ဝတ်ခြင်းကိုမပြန်တဲ့ပုံစံတွေဖြစ်သွားတယ်။ဘုရားတရားဟောတဲ့အခါမှာဒီပုဂ္ဂိုလ်ရဲ့ပါရမီဆိုတဲ့သူတွေ့ကြုံလာခဲ့ရတဲ့အခြေအနေပေါ့အ
对中心节目的话记啊，对中心的表演历年老的多多应该路口的面试报告来马上提奶奶面试下来呗被机器内地的哪个来被哪趟进内地的那考个来难得的过修建内地的下个来压大的嘛扣门内地的看那个来对题目的嘛表内地的谁个来呗那地门也应该别乱楼下内地的所以那里包括没有面试下的亚马哈布把这个来说哎你这么隆重了巴迪拉别勒埃迪拉亚萨瓦拉迪拉谁卡跟他们人生里的报告的亚多好亚巴们啦阿萨到门里的报告的亚多好亚巴们啦也是阿基门里的报告的亚多好亚巴们啦亚卡迪勒埃迪亚布罗布里亚迪尼埃迪罗咪咪罗耶咪咪罗对他你看看有完没切过的亚亚钱耶พยาธิยาติရှင်ကိုမဘာလုံးဝမလဲအိန္ဒြေလုံးဝအစာလည်းမငန်းနဲ့အကြည့်လည်းမငန်းနဲ့စိတ်တွေလည်းကြောက်ကြရဲ့မဖြစ်စေနဲ့ဒါကိုပြောပါတယ်အဲ့ဒါလို့အိန္ဒြေတွေရင့်လာရင်ကိုမအတွေ့အကြုံတွေလည်းများလာရင်ဒီတရားကိုဖယားကိုယ်တိုင်မဟောပေမဲ့ဒီတရားကိုမိမိတို့သိမလားမသိဘူးလားသိလေတရားသိသွားရင်မိမိတို့ဒီဝိချင်းဆိုတဲ့အနုတယအာတယဘယ်တော့မှမလဲဘူးတတရဆိုတဲ့အာတယပဲလည်းမလဲတော့ဘူးဥစ္စေရဆိုတဲ့အာတယပဲလည်းမလဲတော့ဘူးကမ္မတက္ကတမှာလည်းပဲအဆင့်မြင့်ပြီးတော့တန်ត្រာကနေဖတ်သွားလိမ့်အဲ့ဒီဝိချင်းကနေလွတ်တော့မူရင်းကိုမပြောင်းတော့ဘူးတာမန်နဲ့ထူးတဲ့ပုံစံတွေဖြစ်တော့ဖြူစင်တဲ့ပုံစံတွေဖြစ်တော့ကိုယ်မှာပြော့ခွက်ဟာခွက်အာနေချက်ဘာမှမရှိတော့ကိုယ့်သူတစ်ပါးကနင်းလို့မရတော့အခုတော့တတရဓမ္မကြီးတတရစကားနဲ့ပြောရင်ပါကားမပါဘူးလားပါဩစေရဓမ္မဩစေရတပါဩစေရဝါရနဲ့ဆွဲရင်ပါမလားမပါဘူးလားကမ္မတက္ကဒဓမ္မလည်းပဲအဆင့်မြင့်တဲ့ကံတွေမရောက်သေးရင်ကမ္မတက္ကဒနဲ့ဒါနသီလကံလောက်နဲ့ဆွဲရင်ပါမလားမပါဘူးလားပါတယ်အဲ့ဒီတိုင်းပဲလဲနေလိမ့်ကိုယ့်ရဲ့အာတယခေါ်တဲ့အတွင်ဓက္ခံကိုကြည့်ပြီးသူများကနင်းသွားရင်ကိုယ်ကပြုတ်ခွက်ရှိနေတော့သူများနင်းနိုင်ခံရလိမ့်မယ်ဒီတော့အာတယအတွဲအစ္ဆာတယခုတိသွားပြီမြဲတယ်ဆိုတဲ့အယူဖြင့်မနေ့ကလည်းငါပဲဒီနေ့လည်းငါပဲငါတို့ကောင်းစားရေးဆိုတဲ့ဝါဒဖြင့်တရားတွေကိုဟောပြောလာမယ်သင်တို့ကောင်းစားရေးဆိုတဲ့ဝါဒနဲ့တရားတွေဟောပြောလာရင်အဲ့ဒီတရားမျိုးကြိုက်တဲ့ပုဂ္ဂိုလ်ဘယ်တဲ့ပါวะလဲတတတာတို့ရှေ့ချောက်ကောင်းမှာပဲကောင်းမှာပဲကောင်းမှာပဲဆိုပြီးတော့ဒီတရားအတိုင်းလိုက်နာလိုက်ရင်တို့အတွက်တော့ကောင်းမှာပဲဆိုရင်ဘယ်ထဲပါวะလဲသတ္တတခုချက်ချင်းကိုကောင်းမှာပဲနောင်ရင်းမဟုတ်ဘူးခုချက်ချင်းကိုကောင်းမှာပဲအခု15မိနစ်နဲ့သောတာပန်ဖြစ်မယ်တစ်လအတွင်းသောတာပန်ဖြစ်မယ်သဘောကျသလားမကျဘူးလားကျအပြတ်ပဲခုချက်ချင်းကိုပြတ်ပါတယ်ဆိုတဲ့တရားမျိုးနဲ့ဆွဲရင်ပါသွားတဲ့ပုဂ္ဂိုလ်ဘယ်ဝတ်ကျင်ရနေတော့လဲအုတ်ချေတာကမ္မတက္ကဒသမားကြတော့ဖြည်းဖြည်းဆွဲတယ်ဒါနလေးလှုပ်လိုက်အောင်ဒီလလေးလှုပ်လိုက်အောင်ဒါနဒီလပြီးတော့ဝိပဿနာကံတက်သမထကံတက်ဝိပဿနာကံတက်တဖြည်းဖြည်းနဲ့အဲ့ဒီလောက်နဲ့ဆွဲပြီးရှေ့ကိုမရောက်ရင်ဘယ်အာတယနဲ့သွားလဲကမ္မတက္ကတာအာတယအဲအဲ့ဒီအတွေ့အစားတရားမှာသံဃာဝုကချွတ်ဖို့အတွက်ကတော့ဘယ်ဘက်ကမှန်လဲကမ္မတက္ကတာဘက်ကမှန်တယ်တဖြည်းဖြည်းနဲ့တက်သွားလိမ့်မယ်ရှေ့ရောက်မရောက်တော့ပြောလို့မရဘူးရောက်အောင်ဆွဲသွားနိုင်ရင်ရောက်တယ်ဒီဘက်ကတတရနဲ့အုပ်စေတာကတော့ရှေ့ရောက်ပါမလားမရောက်ဘူးဒီမှာတည်းလဲနေလိုက်မယ်တဲ့အဲ့ဒါကိုသဘောပေါက်ပါအခုပြစ္ဆုတ်ပံကမ္မဝါဒဓမ္မတွေဒီအုပ်စေတာဒိဋ္ဌိနဲ့သူတို့ဆွဲတာတို့အခုကောင်းစားရေးအတွက်ကအခုကောင်းစားရင်ပြီးတာပဲအဲ့ဒါကိုဒါနကံနဲ့ချပြတယ်သီလကံနဲ့ချပြတယ်ဘာဝနာရောင်ရောင်နဲ့ချပြချပြတော့အုပ်စေတာဓမ္မကြိုက်သလားမကြိုက်ဘူးလားဟာတို့ဒီဘဝကောင်းတာပဲအခုလည်းကောင်းတာပဲနောင်ရေးစရာသာထားစမ်းပါပြစ္ဆုတ်ပံကံကောင်းမှုရေးကြည့်တယ်အခုကြည့်ကောင်းတယ်မယ်သူတို့ကသူတို့တော့လောဘဒေါသကိလေသာကင်းတယ်ထင်ကြမကင်းပါဘူးသကလုံးတွေသွားကြည့်သူတို့မှစုဆောင်နေတာရှိစုဆောင်တဲ့စကားကိုသကလုံးလာလာလေးသုံးတယ်အရိယာဖန်တာတဲ့အရိယာမှာဘာဖန်တာမှမရှိ
အဲ့ဒီသကလုံးသွားဖတ်ကြည့်အတိအကျတခါသွားရင်လည်းကားပေါ်မှာသူတို့လက်ကမ်းစာရွေးလေးတွေ့လို့ဖတ်ကြည့်တာအဲ့ဒါအရိယာပန္နာသူတို့ရံပုံငွေခေါ်တာပေါ့အရိယာမှာပါပန္နာမှမရှိအဲ့ဒီသကလုံးအတိအကျရှိအရိယာဆိုတဲ့သကလုံးလေးနဲ့သုံးပြီးတော့မတိတဲ့သူတွေကိုခုနပြောတဲ့အပြတ်သမားတွေကိုသူတို့ကဆွဲပြီးတော့စီယုံလိုက်စီယုံပြီးတော့အဲ့သူတို့ခြေရာရှိတဲ့ဟာတွေဒါနဖြစ်အောင်ပြီးလုပ်တယ်သီလဆိုတဲ့သူတို့ဆိုင်ရာကျင့်ဝတ်တွေထုတ်ပြပြီးတော့ကျင့်နေကြဘဲမှမရောက်တဲ့အခြေအနေအရှုံးတွေကအရှုံးခေါ်တယ်ဘဝကြီးကအမြဲတမ်းရှုံးနေရတဲ့ဂျားတွေကတခါအပြင်ကပိုးတခါထပ်တိုက်ခံရတော့ထပ်ရှုံးမလားမရှုံးလားရှုံးနေတာသူတို့အိတ်တွေကပတ်စံလဲထွက်နေတယ်ရှုံးနေရှုံးနေနဂိုတွေကတပြေးပြေးနဲ့အိုပြီးရှုံးနေရတဲ့ဂျားတွေကနော်ဆိုရင်ဒီသေးတော့ကငိုပြီးရှုံးနေရတဲ့ဂျားတွေကိုတခါထပ်ပြီးရှုံးညသေးတယ်အဲ့တော့ရှုံးနေကအရှုံးဆိုတဲ့ဘဝကောင်းလားမကောင်းလားမကောင်းပါဘူးလေ။ဒါအဲ့တော့သူတို့ဒီဘယ်အာတရားနေသွားလဲ။ဥစ္စေရာဆိုတဲ့အာတရား။တတ္တရဓမ္မအကြတော့လည်းပဲငါကောင်းစားရေးအတွက်ဒီနေ့အတွက်ကောနတ်ဘဏ်အတွက်ကောကြိုးစားပြီးလုပ်နေရင်အဲ့ဒါဘယ်ထဲကနေသွားလဲ။တတ္တရဆိုတဲ့အာတရားတွေကနေသွားတယ်။ကမ္မတက္ကဒကတတ္တရနဲ့ဥစ္စေရာနဲ့သွားရောနေတယ်လို့ပြောရအောင်။ကမ္မတက္ကရာမှာသတ္တရနဲ့သွားရောနေတယ်ကမ္မတက္ကရာဥစ္စေရာနဲ့သွားရောနေတယ်ကမ္မတက္ကရာတန္တရာတဲကိုပဲလှည့်သွားလိုက်မယ်ဘယ်မှမတွက်နိုင်ဘူးကမ္မတက္ကရာစစ်စစ်ကြတော့သတ္တရာဥစ္စေရာမရောရင်တော့တပြေးပြေးဒါနတိလာဘာဝနာတွေတပြေးပြေးမြင့်တက်ပြီးအရိယာသခန်းကိုသူကတက်လန်းလိုက်မယ်ဒါကြောင့်မလို့အာတရားကတော့ရှိကြတာကြီးပဲအတွင်းအစ္ဆာတရားကတော့ကမ္မတက္ကရာဟောရှိသလားမရှိဘူးလားရှိသတ္တရာအချိန်နေရောငါကောင်းစားရေးအတွက်ငါတို့နောင်ရေးအတွက်ဆိုတာရောရှိသလားမရှိဘူးလားရှိငါတို့အခုရေးအတွက်ဆိုတာရောရှိသလားမရှိဘူးလားရှိတယ်အဲ့ဒါအာတရတွေပဲတဲ့အစ္ဆာတရကိုယ့်ရဲ့ပြော့ခွက်ဟာခွက်အာနေကျက်အဲ့ဒီကနေကင်ပြီးဆွဲလိုက်ရင်အကုန်လိုက်ကြအဲ့ဒီအစ္ဆာတရကျင်းတဲ့ပုံကိုကြတော့မင်းအတွက်ကွာအခုကောင်းလို့ပြောတယ်အာတရမရှိတော့လက်ခံနေလားလက်မခံသူပြောတိုင်းမလိုက်မလုပ်မင်းနောင်ရေးကောင်းစားရေးအတွက်ကွာပြောတိုင်းလုပ်သလားမလို့သူကတိကမ္မတက္ကရာလမ်းကြောင်းပိုင်းပိုင်းနိုင်နိုင်တိကမ္မတက္ကရာနဲ့ရှင်းမြင့်မြင့်ထွက်မြောက်အောင်သွားနိုင်တယ်ဆိုတာလည်းတေချာတိတိတဲ့အတွက်မင်းအခုကောင်းစားရေးဆိုလည်းမလုပ်ပါဘူး။နောင်ကောင်းစားရေးဆိုလည်းရှင်းဟုမစင်သာဘူးဆိုတဲ့အခြေအနေမျိုးရောက်သွားလိမ့်။အဲ့ဒီအဆင့်ဟာတကယ်ရှိပါတယ်။အဲ့ဒါတွေနောက်ပိုင်းကျရင်ဒါလက်ပံကျရင်ဝိပဿနာကံနဲ့ပတ်သက်ပြီးရှေ့ဆက်တိရမှာပါ။အခုတော့အချိန်ရှိပြီဒီနေ့ဘုရားတရားစီတံဒိဋ္ဌိ၃ချိန်ဆုံးသတ်ကြရအောင်။